อารมณ์ไม่เหม่งลาวาเช่ไฮโมวีล็อกเพจกันนี้เปลี่ยนแปลงจุดสลายไปไฮโมที่จะเข้าดอเนบิโรมาชิเร่ช่วยเด็บีเฟอร์นิเจอร์แฟคทอรี่โก้ตัวอย่างลีลาเกวาเช่แฟคทอรี่ชิมาชาราเร่สกาวาเป็นสีลงจีอาโซลูชันลงแบกสังอาบีเดลมาเป็นชีกาเซชิเป็นนัลมาแข็งชีไปอังเกลเดนวินเน่ด้วยส่งเกวีร์ไฮโมสยองเนม่าลีลาโกยยาเกวาเร่ကိုအင်းကြောင်းနေယုံနေဟိုတယ်ဒီမှာစတဲ့ဒီလိုမျိုး decorative item လေးတွေကိုလည်းထားလို့ရပါတယ်ဒီ PC ရဆိုလို့ရှိရင်ယမနီသင်းဝေစစ်စေးဆိုတဲ့တစ်တောင်းမျိုးနဲ့ပေါင်းဆက်ပြီးတော့အလှဆင်ထားတဲ့ decorative item လေးတွေပဲဖြစ်ပါတယ်နောက်ပြီးကိုက interior designer furniture designer ဆိုလို့ရှိရင် designer ကပေးပို့တဲ့ design တိုင်းကိုအတိအကျဒီတစ်တောင်းမျိုးနဲ့ပေါင်းပြီး design ပေါ်ပြီးတော့လုပ်ပေးနိုင်တယ်လို့လည်းသိခဲ့ရပါတယ်ရှင်ဘာသာနဲ့လဲတော့ကျွန်တော်သင်းဝင်ရစီစီရယမနီရလုံးလုံးဆက်ဒီလိုအကွက်ပြောင်းလို့ခေါ်တာပေါ့နော်၃မျိုးဆက်တာပေါ့ဟမ်ပေါ်ဒီလိုအချောဖြစ်နေတာကြာယမနီရယမနီရသင်းဝင်ရစီစီရသင်းဝင်ရစီစီဖနေချာရလဲရရအဲ့ဒါကြာရပြီးတော့ကဒီလိုမျိုးဇပွဲလေးတွေ site တွေပဲလေးတွေ coffee တွေပဲလေးတွေလည်းလုပ်လို့ရပါတယ်ရှင်ခုဆိုလို့ရှိရင်တော့စေယုံထဲမှာဆိုရင် office furniture တွေကိုပြုလုပ်နေတာပဲဖြစ်ပါတယ်walking table တွေ study table တွေနဲ့အတူတူတွဲထားတဲ့ pedestal လေးတွေပဲဖြစ်ပါတယ်ဒါကတော့နောက်ပိုင်းတွင်တွင်ချင်ချင်အသုံးပြုလာတဲ့ CNC machine နဲ့ဖြတ်ထားတဲ့ furniture DIY လေးတွေပဲဖြစ်ပါတယ်ဟာမို့ငငယ်တော့ကအယုတ်ကလေးတွေကိုဖြုတ်ဆက်ရတဲ့သဘောပဲကိုအခုအသုံးပြုမဲ့ furniture လုပ်မဲ့အသားပေါ်မှာကို furniture ရဲ့ joint တွေအပိုင်းတွေကိုဖြတ်ဆက်ပြီးတော့လွယ်ကူအောင်တက်ဆင်လို့ရတဲ့နည်းပညာနဲ့ထုတ်လုပ်ထားတဲ့ furniture လေးတွေပဲဖြစ်ပါတယ် classic တွေကိုမှမြန်လို့တဲ့ client တွေအတွက်တကယ်ကိုခန်းနားထည့်ပါတယ် armchair တွေလည်းရှိပါတယ်မိမိရဲ့အိမ်၊ကျောင်း၊ရုံး၊စားသောက်ဆိုင်၊ဟိုတယ်အစရှိတဲ့အစာအုပ်တွေရဲ့အတွင်းပိုင်းမှာတကယ်ခုခေတ်ပိုင်းမှာဆိုလို့ရှိရင်အပြိုင်ဆိုင်ပေါ့နော်ဒီဇိုင်းတွေလုပ်ကြတယ်အင်တီးရီးယားဒီဇိုင်နာတွေကိုအတ်လာကြတယ်ဒီအင်တီးရီးယားဒီဇိုင်နာတွေဒီဒီအခန်းတစ်ခန်းကိုမျက်စိပသာဒဖြစ်အောင်အလှဆင်ပေးရုံနဲ့မကဘူးသူတို့ဒီဇိုင်းထဲမှာထည့်ဆွဲထားတဲ့ furniture တွေပေါ့နော်ဒီ furniture တွေကိုအသုံးပြုမဲ့ client တွေအတွက်ထုတ်လုပ်ထားတဲ့ standard height တွေ size တွေအတိုင်းကိုတကယ် reality ဖြစ်ပြောင်းလဲပေးရတဲ့အခန်းကဏ္ဍကလည်းအရေးကြီးပါတယ်ကိုဒီဇိုင်းတိုင်းအပြင်မှာတကယ်အသုံးပြုလို့ရရဲ့လားတကယ်ကိုအလုပ်ဖြစ်ရလားဆိုတာကတကယ်ဒီ furniture production အပိုင်းပေါ့ furniture ထုတ်လုပ်တဲ့အပိုင်းကတကယ်ကိုဒီ designer တွေအတွက်လည်း challengeတခုဖြစ်ပါတယ်ရွှေတပြေ furniture ထုတ်လုပ်တဲ့စက်ရုံကိုဟိုင်မိုရောက်သွားတဲ့အခါမှာ interior designer တွေပဲဖြစ်ဖြစ် furniture designer တွေရပဲဖြစ်ဖြစ်ပေးတဲ့ design တိုင်းပေါ်မှာမူတည်ပြီးတော့တစ်အမျိုးအစားပေါင်းများစွာကိုရွေးချယ်တောင်းခွင့်ရှိမှဖြစ်တယ်တဲ့နောက်ပြီးအခုသူတို့စီမှာတုံးနေတာကဇကဝါသားတွေရှိရပေါ့နော်ဇကဝါသားတွေကကျွန်းထက်ဈေးတက်တာတဲ့အတွက်ဈေးနှုန်းအထင်အထင်သုံးချင်တဲ့ client တွေအတွက်ရနောက်ပြီးတစ်ကြောလဲလှတယ်ตัวคันๆหน้าๆเนี่ยล่ะเนี่ยติดตาแล้วဖြစ်တဲ့အတွက်ဈေးနှုန်းအထင်အထင်သုံးချင်တဲ့ client တွေအတွက်ကိုဟိုင်မိုဇကဝါသားကိုရွေးချယ်ပြီးအသုံးပြုလို့ရတယ်ဆိုတာကိုလည်းညွှန်းချင်ပါတယ်အခုမြင်နေရတဲ့ဇပွဲရဲ့အန်ဇွဲအနာဒီထောက်နိုင်လေးတွေရဲ့နောက်ပြီးဇပွဲရဲ့အနားဆောင်လေးရဲ့ပေါ့အဲ့ဒီမှာ cuff line လေးတွေရဲ့ဒီဇိုင်းတိကျလုပ်ထားတာကိုတွေ့ရတယ်အဲ့ဒီဒီဇိုင်းတိုင်းကိုလက်တွေ့အကောင့်ထဲပေါ်တဲ့အခါမှာဒီဇိုင်နာကပေးတဲ့ဒီဇိုင်းတိုင်းကိုအပြင်မှာလှလှပပတည်တည်တတ်တတ်နဲ့တိကျတဲ့လက်ရတစုံကိုဟိုင်မိုမြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်ဒီဇိုင်နာကပေးတဲ့ဒီဇိုင်းတိုင်းကိုတည်တည်ချာချာတည်တည်ချာချာနဲ့လှပတည်တတ်အောင်အလုံးရည်များစွာထုတ်လုပ်နေတာကိုတွေ့ခဲ့ရပါတယ်
ဒီရွှေသပြေပရိဘောကဆိုင်အောင်မှာဆိုလို့ရှင်ဟာမတို့အခုမြင်တွေ့ရတဲ့စမ်းသစ်တီထွင်ထားတဲ့တဘာဝတစ်ပင်စီနဲ့ပေါ့နော် epoxy resin လောက်ထားတဲ့ဇပွဲလေးတွေကိုလည်း order မှာပြီးဝယ်ယူနိုင်မှာဖြစ်ပါတယ်ရွှေသပြေပရိဘောကဆိုင်အောင်ကိုလဲပတ်ခဲ့တဲ့vlog လေးကိုကျန်နေတက်မယ်လို့ထင်ပါတယ်။ဟိုင်မုတ်ဗီဒီယိုလေးကို like and share လေးလုပ်ပေးကြပါဦးเนาะ။နောက်တဲ့ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါရဲ့ရှင်။ကျေးဇူးအများကြီးတင်ပါတယ်ရှင်။